မျိုးသားဖက်ဒရယ်ကောင်စီ PNFC နဲ့အမျိုးသားညွညွရဲ့အစိုးရအန်ယူဂျီရဲ့ပညာရေးဝန်ကြီးဌာန MOE တို့ကပူးပေါင်းဖွင့်လှစ်တဲ့ဂျာကာလာအခြေခံပညာအခမဲ့အွန်လိုင်းစာသင်ကျောင်းမှာဤပညာပိုင်းလှုံ့ဆော်မှုရှိစေဖို့တင်းကျပ်စွာစစ်စစ်ဆောင်ရွက်ထားတယ်လို့တာဝန်ရှိသူတွေကပြောပါတယ်ဘလိုပုံစံမျိုးစစ်စစ်ဆောင်ရွက်နေသလဲဒီကျောင်းမှာဘယ်သူတွေကကြောင်းတက်လို့ရသလဲဆိုတဲ့အသေးစိတ်ကိုသတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစိုးဘွေးကတင်ဆက်ပေးထားပါဗျ။စာသင်ကြားတဲ့အခါမှာအွန်လိုင်းလှုပ်ချုံရေးကြိုးပမ်းမှုမရှိစေရေးအတွက်ဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေနာမည်ရင်းတွေကိုရေးကိုတာအချက်အလက်တွေကိုအသုံးပြုမှာမဟုတ်ဘဲကုန်နံပါတ်တွေနဲ့ပဲအစစ်အစဆောင်ရွက်ထားတယ်လို့ PNFC ကျောင်းကတာဝန်ခံကပြောပါတယ်။ကျောင်းသား app ဆိုတာနဲ့သူကဒီကျွန်တော်တို့ checkbox ထဲကိုရောက်လာတယ်ကျောင်း action နဲ့ action နဲ့ဆိုလို့ကျွန်တော်တို့သူတို့ Google form ပို့ပေးလိုက်တယ်ဗောလေ။ပို့တဲ့အချိန်မှာဒီ form ကိုဖြည့်လိုက်တဲ့အချိန်မှာအာပညာရှင် ID တယောက်ကနေပြီးတော့သူကလက်ခံတယ်။လက်ခံပြီးရင်သူကနေပြီးတော့ကုန်နံပါတ်တွေထုတ်ပေးတယ်ကျောင်းသူကျောင်းသားတွေအကုန်လုံးကုန်နံပါတ်ဒီထုတ်ပေးတဲ့ဆရာဆရာမတွေရောပဲဆိုတော့ဒီမှာရှိနေတဲ့ ID ကသူကိုယ်တိုင်အချက်အလက်တွေသိပေမဲ့ဒီဆရာဆရာမဘလူဆိုတာကိုသူ online ကနေရောက်လာတဲ့အတွက်အဲသူမသိဘူးပေါ့နော်ကျွန်တော်တို့တောင်းဆိုကလေးကနာမည်ကိုကြတော့စိတ်ကြိုက်ဖြည့်လို့ရတယ်နာမည်ဝက်လည်းရတယ်နာမည်တခြားနာမည်လည်းရနာမည်အတိအကျမလို့ကျွန်တော်လိုတာအဓိကပါပဲတောင်းလဲဆို great blog ကိုဟိုတက်မလဲဘယ်ပါတာရက်ကိုတက်မလဲပေါ့နော်ဒီအချက်လေးတွေအဓိကတောင်းတယ်ပေါ့Telegram ဖုန်းနံပါတ်တွေကနေတဆင့် IT ပညာရှင်တွေကဆက်သွယ်ပြီး PNFC ကျောင်းကနေကျောင်းသူကျောင်းသားတွေဖြစ်ကြောင်းနဲ့ဆရာဆရာမတွေဖြစ်ကြောင်းအတိအမှတ်ပြုစာတစောင်ထုတ်ပေးပြီးမှပဲ Telegram group ထဲကိုထည့်ပေးတာလို့ဆိုပါတယ်။ PNFC စာသင်ကျောင်းအနေနဲ့ပြီးခဲ့တဲ့ဇူလိုင်လအတွင်းကဖန်ဆီးခံနိုင်ရတဲ့ Comfort You Federal ကျောင်းပုံစံမျိုးထပ်မဖြစ်စေဖို့အတွက်အခုလိုမျိုးလုံခြုံရေးကိုအစစ်အစစ်တင်းကျပ်ထားရတာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။ဒီ Telegram group ထဲကိုရောက်သွားပြီးတဲ့အခါကျမှသူတို့ကိုကျွန်တော် orientation ပေးတယ်ပေါ့နော်ဒီ online zoom နဲ့ကျင်းပမယ် online စာသင်ခန်းလေးကိုဝင်တဲ့အချိန်မှာလိုက်နာမယ်စီကံချက်တွေသူတို့ကိုလှုံ့ဆော်ရေးရပေါ့နော်သူတို့ကိုအဲ့ဒီမှာ orientation တွေပေးတယ်ပေးပြီးတဲ့အခါကျမှကျွန်တော်တို့ဒီလူတွေကိုစာသင်ခန်းလေးကိုပို့လိုက်တာပေါ့နော် PNFC နဲ့ NUG တို့ရဲ့ပညာရေးဝန်ကြီးဌာန MOE တို့ကပူးပေါင်းဖွင့်လှစ်လိုက်တဲ့ဂျာကာလာအခြေခံပညာအခမဲ့ online စာသင်ကျောင်းဟာအော်တိုဘလာ14ရဲ့နေ့ကလေးက CDM ဆရာဆရာမအင်အား18ယောက်နဲ့အထက်တန်း Grade 10စနစ်နဲ့ Grade 11စနစ်ဟောင်းတို့ကိုသင်ကြားပေးနေတာဖြစ်ပါတယ်။လက်ရှိမှာတော့ဆရာဆရာမအင်အားမလုံလောက်တဲ့အနေအထားတွေကြောင့်မူလတန်းနဲ့အထက်တန်းတို့ကိုမဖွင့်နိုင်သေးဘူးလို့တာဝန်ခံကပြောပါတယ်။